အားလုံးမင်္ဂလာပါရှင်ဘတ်ကတ်တင်ကြရရနေပြီးတော့ကျေးဇူးလိုက်ပါရရှင်ဒီချက်ကတော့ရှုရံစနစ်တဲ့ဘာသာရအားလုံးကိုတင်ကြပေးနေတယ်ဒီချက်ဖြူဖြစ်ပါတယ်ဒီချက်ကဒီနေ့ရှုရံတင်ရှားအခန်း3အစားတင်ခန်းစာရဲ့ကျင့်ကြည့်နေတဲ့အပိုင်းလေးကိုဆက်လက်ပြီးတော့ဒါရုသမီးနဲ့အတူဆွေးနွေးတင်ပြသွားမှာဖြစ်ပါတယ် KL ဆိုရင်ချင်းချင်းနဲ့တူဒါရုသမီးကိုတင်ခန်းစာလေးတွေကိုလေ့လာကြည့်ရအောင်မြမ၅ပါရောင်သုံးစာရွက်600ရွက်ချီသည်အဖွဲ့3ဖွဲ့ကိုအညီအမျှဝေပါကတစ်ဖွဲ့တွင်ရောင်သုံးစာရွက်မိများစီရမည်နီနော်ဗာပြီအဲ့ဒါဆိုရင်ချေတို့ဒီသင်္ကန်းစာလေးမှာရောင်သုံးစာရွက်ကရွက်600ချီရယ်အဖွဲ့က3ဖွဲ့ရှိရယ်ဆိုတော့အဲ့ဒါလေးကိုညီမချင်းရေးမယ်ဆိုရင်ဘယ်လိုရေးရမလဲဟုတ်ပါတယ်600အစာ3ဖြစ်ပါတယ်ဟုတ်ပြီเนาะအဲ့လိုမျိုးလေးရေးလိုက်မယ်ကဲ600အစား3လို့ရေးပြီးပြီဆိုရင်ကျေတို့ကမြေတို့တွေ့ရမြင်နေစဉ်းစားရအောင်ဆိုရယ်အဲ့ဒီအားလေးကိုကြည့်ကြတယ်ဘယ်လိုတွေ့ရမလဲဆိုရင်ကျေတို့ကအစားဆိုတာအချိန်မှာတော့ငါဂိမ်းနှလုံးပါတဲ့ဒီဂိမ်းကိုဂိမ်းတစ်လုံးပါတဲ့စားဂိမ်းနဲ့စားခဲ့ကြတယ်အဲ့တော့ဒီမှာကျတော့ဂိမ်း3လုံးဖြစ်သွားပြီအဲ့တော့ဂိမ်း3လုံးပါတဲ့ဂိမ်းဒီဂိမ်းကိုဂိမ်းတစ်လုံးပါတဲ့စားဂိမ်းနဲ့စားမယ်ဟုတ်ကဲ့နော်အဲ့ဒါဆိုရင်ဒါကဂိမ်း3လုံးဖြစ်တာပြီဖြစ်တဲ့အတွက်ကြောင့်မလို့ဘယ်ကိုရောက်သွားပြီလဲဟုတ်ပါတယ်ဆယ်အုပ်စုမဟုတ်တော့ဘူးရာအုပ်စုကိုရောက်သွားပြီရာအုပ်စုကိုရောက်သွားပြီဆိုတော့ချေတို့ကအဲ့ဒါကိုဘာလေးနဲ့ခွဲလိုက်ကြမလဲတရာအုပ်စုလေးနဲ့ခွဲမယ်အဲ့ဒါဆိုရင်တရာအုပ်စုဘယ်နှစုရမှာလဲဟုတ်ပါတယ်ဒီမှာတရာအုပ်စု6စုရမယ်တရာအုပ်စု6စုဆိုတော့ချေတို့ကဒီမှာ6လို့ယူလိုက်မယ်တရာအုပ်စု6စုဆိုတော့6ဆိုလို့ရှိရင်အဲ့ဒီ6ကိုဘာနဲ့စားမလဲအာ3နဲ့စားမယ်6ကို3နဲ့စားတော့3ဘတ်နလီဝင်မလဲနလီဝင်ပါမယ်3နလီ6ပါဟုတ်ပြီနော်အဲ့ဒါပြီးရင်6ပြီးရင်နောက်တစ်ခုက10နေရာကီးလေးကိုဝင်မယ်60 60ကိုဝင်တော့60ကို3နဲ့စားမယ်ဆိုရင်အခြေက6ကို3နဲ့စားတာက2အနောက်မှာ3ညတစ်လုံးရှိတော့3ညလေးထပ်ဝင်တော့20ရပါမယ်ကဲနောက်တစ်ခုပါနောက်တစ်ခုက600ပါ600ကို3နဲ့စားရင်အခြေက6ကို3နဲ့စားတော့ဘာရမလဲအဲ200ပါမယ်200ပြီးတော့အနောက်က3ညနှလုံးကို3ညအလီလေးထပ်ဝင်တော့ဘာရမလဲအဲဟုတ်ပါတယ်200ရပါမယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီထဲမှာဘာပြရမလဲဒီထဲမှာအဲအပြည့်200ဆိုပြီးတော့ထည့်ရမှာဖြစ်ပါတယ်ကဲဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ဒီထဲကိုနောက်တစ်ခုကိုတပါမယ်နောက်တစ်ခုပါနောက်တစ်ခုမှဆိုလို့ရှိရင်စာရွက်120ရွက်ကိုလူ6ယောက်အားအညီမျှဝေပေးပါကတယောက်လင်စာရွက်မိများစီရောက်မနေအဲ့ဒါဆိုရင်ပထမဆုံးကဘာလုပ်ရမှာလဲညီမချင်းလေးရေးရမယ်အဲ့တော့ညီမချင်းလေးရေးမယ်တီကင်းကစာရွက်အရေးအတွက်ကိုတီလူအယောက်6ယောက်နဲ့အစားတစ်ချက်ဒီမှာ120အစား6ဆိုပြီးတော့ရေးပြရမှာဖြစ်ပါတယ်ကဲအဲ့ဒါဆိုရင်မိတို့တွေ့ရမိတို့ကိုစဉ်းစားပါမိတို့တွေ့ရမိကိုစဉ်းစားပါဆိုတော့ဒီမှာ120ဆိုတဲ့ချက်တို့ကရှိကစနစ်လေးကိုအရင်စားလိုက်မယ်အဲ့တော့တစ်လုံးနဲ့ဒီမှာကရှိကတစ်တလုံးနဲ့ရာဂိန်းနေရာကတလုံးနဲ့ဝင်မယ်ဆိုရင်သူကရာဂိန်းတစ်ကတစ်ဆိုရဲဂိန်းလေးကစာဂိန်း6ထပ်ကိုငင်းနေရဲအဲ့ကြောင့်မို့တလုံးနဲ့ဝင်လို့မရဘူးအဲ့တော့ဒီထဲကစနစ်ဆိုပြီးတော့10နေရာကဂိန်းဝင်ဝင်လိုက်မယ်အဲ့တော့10နှစ်ကို6နဲ့စာရင်ဘာရမလဲအဲ2လီဝင်ရမှာဖြစ်တဲ့ကြောင့်မို့200ပါတယ်ဟုတ်ပြီအဲ့ဒါပြီးလို့ရှိရင်120ကိုစားမယ်120ကို6နဲ့စာရင်အရှိကစနစ်ကို6နဲ့စားတာက200မယ်နောက်က3ညကိုကြတော့6 3ညနေဝင်လိုက်မယ်အဲ့တော့အဖြေလေးကဘာဖြစ်မလဲအမ်20ဖြစ်ပါတယ်ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်တအားသမီးတို့ကအောက်ကနံပါတ်ခွန်လေးကိုဒီအပေါ်ကနီးလေးအတိုင်းတွေ့ရမှာဖြစ်ပါတယ်ဘယ်လိုမျိုးလေးလဲဆိုရင်ပထမအဦးဆုံးအစင်က400ဆိုတော့ရေတို့ကဒီမှာစာကိန်းတီကိန်းကိုကြည့်လိုက်တော့တီကိန်းကပိုကြီးတယ်အဲ့ဒါဆိုရင်ရာနေရကကိန်းတစ်လုံးနဲ့ဝင်လို့ရတယ်အဲ့တော့ပထမအစင်က4အစာ2ဆိုတဲ့အစင်လေးနဲ့တွက်မယ်ဒုတိယအစင်ကတော့10နေရာအထိတွက်မယ်40အစာ2ဆိုတဲ့အစင်လေးနဲ့တွက်မယ်တတိယအစင်ကတော့ရာနေရာရောက်သွားပြီဆိုတော့400အစာ2ဆိုတဲ့အစင်လေးနဲ့တွက်ပါမယ်ကဲအဲ့လိုပုံစံလေးနဲ့ဒီအောက်ကကကြီးရနေကကြီးအထိလေးဘုတ်ကိုတာရုတ်သမီးတို့ကတွက်ပေးပါကဲအဲ့ဒါဆိုရင်ဒီချေကိုနောက်တစ်ခုကိုဆက်သွားပါမယ်။ကဲနောက်တစ်ခုမှာတော့ဒေါင်းလိုက်စားနည်းလေးကိုသူကရှင်းပြထားပါတယ်။နံပါတ်7လေးကတော့ဒေါင်းလိုက်စားရမှာပါ။အဲ့တော့ဒီမှာသူကဥမာတစ်ပုဒ်ရှင်းပြထားတယ်။463အစား3 463ကို3နဲ့ဒေါင်းလိုက်စားမယ်။ဒေါင်းလိုက်စားမယ်ဆိုရင်ပထမအဦးဆုံးအစင်က
ရာဂိန်းနေရာကိုအဆင့်တစ်ကရာဂိန်းနေရာကိုစားမယ်အဆင့်နှစ်ကဆယ်ဂိန်းနေရာကိုစားမယ်အဆင့်သုံးကဖူဂိန်းနေရာကိုစားမယ်ဆိုပြီးတော့အဆင့်30ဆင့်ရှိရပါမယ်နော်30ဆင့်စားလေးပါโอเคပါအစားရဲ့သဘောတဘာပေါ့ဘရိုတော့တမီးတို့အားလုံးနားလည်ခဲ့ပြီဖြစ်တယ်ပထမအုပ်ဆုံးကမြှောက်ရမယ်အလီဝင်ရမယ်မြှောက်ရမယ်အဆင့်ဟုတ်ပြီနော်မြှောက်ပြီးပြီဆိုရင်နောက်တစ်ဆင့်ကနှုတ်ရမယ်နှုတ်ပြီးပြီဆိုလို့ရှိရင်ဂိန်းဆွဲချတဲ့အဆင့်ဂိန်းဆွဲချပြီးပြီဆိုရင်အပေါ်ကနီးရေအတိုင်းပဲမြောင်မယ်နှုံမယ်ဂိမ်းဆက်ချမယ်ဆိုရင်အစင်လေးနဲ့ပုံစံမပြီးမရှင်အဲ့လိုမျိုးလေးအစင်လေးနဲ့တောင်းမှဖြစ်ပါရဲ့ကဲအဲ့တော့ရှင်တို့ပထမအုပ်ဆုံးအစင်ကိုကြည့်မယ်ပထမအုပ်ဆုံးအစင်မှာဆိုလို့ရှင်ပထမအုပ်ဆုံးရာခိုင်နေရာကိုစားရင်ရာခိုင်နေရာမှာလေးရှိရဲ့အဲ့ဒီလေးကို၃နဲ့မြောက်လိုက်တယ်မြောက်မယ်၃နဲ့စားမယ်ဆိုတော့၃ကိုမြောက်တော့ဘာနဲ့မြောက်မလဲ၁နဲ့မြောက်မယ်၁နဲ့မြောက်တော့၃တလီ၃ရတယ်အဲ့တော့လေးတွေက၃ဝင်တော့ဒီမှာအကျွန်း၁ကျင်းပါတယ်အဲ့တော့အကျွန်း၁တူအောက်ကကျင်းတာကဒီမှာအကျွန်း၁ကလေးကျင်းတယ်အဲ့ဒီ၁လေးနဲ့နောက်ကကင်းဆက်ချတဲ့အစင်မှာဆယ်ကင်းချောက်ကလေးကိုဆက်ချတော့16ရပါတယ်ဒီမှာ16ပါအဲ့တော့အဲ့ဒီ16လေးကိုအလေးထပ်ဝင်မယ်၃ဘာနဲ့လီဝင်မလဲဟုတ်ပါတယ်၃၅လီဝင်မယ်ဟုတ်ပြီနော်၃၅လီဝင်လိုက်တဲ့အခါကျတော့15နဲ့16ထဲကနေ15ကိုနှုတ်တဲ့အစင်နှုတ်လိုက်ပြီးဘလောက်ကြံမလဲအမ်ဒီမှာ1ကြံမယ်1ကြံတဲ့အခါကျတော့1ကြံပြီးဆိုရင်အဲ့ဒီ1နဲ့အနောက်ကဒီ3လေးကိုဂိမ်းဆွဲချတဲ့အစင်လေးမှာဆွဲချလိုက်မယ်13ရတယ်အဲ့ဒီ13ကိုမှအလီထပ်ဝင်မယ်3ဘယ်နှလီဝင်မလဲဟုတ်ပါတယ်4လီဝင်မယ်3လေးလီဒီမှာ12ရပါတယ်13နဲ့12ကိုနှုတ်တော့အကျဉ်း1ရပါတယ်အဲ့ဒါကရာဂိမ်းဆယ်ဂိမ်းခုဂိမ်းဆိုပြီးတော့အစင်30နဲ့မြောက်စားပြီးတော့ဖြစ်ပါရဲ့ဟုတ်ပြီနော်တအားသမီးကကြတော့ဒီမှာအဆင့်30လေးနဲ့ဒီဘက်ကနံပါတ်6ကလေးကိုစားပြီးရမှာဖြစ်ပါရဲ့ကဲအဲ့ဒါဆိုရင်ဒီချက်ကတပုတ်တွက်လိုက်မယ်နော်ပထမအုပ်ဆုံးအဆင့်လေးကဲပထမအုပ်ဆုံးအဆင့်မှာဆိုလို့ရှိရင် तू က669ကိုဘာနဲ့စားမလဲ3နဲ့စားမယ်အဲ့တော့ပထမအုပ်ဆုံးစင်းကဘာကိုစားရမှာလဲရာဂိန်းကိုစားမယ်ရာဂိန်းကိုစားမယ်ဆိုတော့ရာဂိန်း6ကိုစားမယ်3ဘာနဲ့လီဝင်မလဲအမ်3နဲ့လီဝင်မယ်မြောက်မယ်3နဲ့နဲ့နဲ့မြောက်တယ်ဘာရလဲရှောက်ရတယ်ရှောက်ရတော့နောက်တစ်စင်းကဘာလုပ်တဲ့အစင်လဲနှုတ်တဲ့အစင်နှုတ်လိုက်မယ်နှုတ်လိုက်တော့နှစ်ကျင်တယ်အဲ့ဒီနေ့လေးနဲ့နောက်တစ်စင်းကဘာစင်လဲဂိန်းဆွဲချတဲ့အစင်ဆိုတော့ဆယ်ဂိန်းနေရာက6ကိုဆက်ချလိုက်မယ်26ဖြစ်သွားပြီ26ဖြစ်သွားပြီဆိုရင်အလီထပ်ဝင်မယ်3ဘာနဲ့လီဝင်မလဲအမ်3ရှစ်လီ20လေးဝင်မယ်3ရှစ်လီ20နဲ့လေးဝင်ပြီးတော့26ထဲကနှုတ်မယ်နှုတ်တော့ဘာကြံမလဲအမ်26ထဲက20လေးကိုနှုတ်တော့နှစ်ကြံမယ်အဲ့တော့နှစ်နဲ့နောက်ကဂိမ်းဆွဲချတဲ့အစစ်ခုနှစ်ကိုဆွဲချလိုက်မယ်28 28ဆိုတော့3ဘာနဲ့လေးဝင်မလဲအမ်3 9လီ28ဆိုပြီးတော့ဝင်လိုက်မယ်အဲ့ဒါဆိုရင်အကျွင်းက3ညရမယ်အဲ့တော့ဒီကအကျွင်းမကြံပါဘူးဟုတ်ပြီနော်โอเคအဲ့ဒါဆိုရင်တားတို့တမီးတို့ကအဲ့ဒီပုံစံလေးအတိုင်းအနောက်ကခဝေးကနေပြီးတော့ဇာဝဲထီပုံစံလေးတွေကို3ဆင့်တွက်နေလေးနဲ့ဒီလိုမျိုးရာကင်းစာဆယ်ကင်းစာခုကင်းစာဆိုပြီးတော့အဆင့်3ဆင့်တွက်နေလေးနဲ့ဒီနံပါတ်8ကကြံတဲ့ပုံစံလေးတွေကိုတားတို့တမီးတို့ကတက်ပေးပါဟုတ်ပြီနော်ဒီအရာဆိုရင်ဒီချက်ကိုနောက်တစ်ခုကိုသွားပါမယ်။နောက်တစ်ခုမှာဆိုလို့ရှိရင်တော့နံပါတ်7ပါ။နံပါတ်7မှာဆိုလို့ရှိရင်တော့658အစား6ပါ။658အစား6နဲ့963အစား4ကိုမိတို့တွေ့ရမြင်နေရှင်းပြပါဆိုပြီး तू ကအိမ်မှာကာကြီးခါဝေးဆိုပြီးတော့နှစ်ခုလေးနဲ့ तू ကတွေ့ပြထားပါတယ်။ Okay အဲ့ဒီမှာဆိုလို့ရှိရင်658ကို6နဲ့စားမယ်6နဲ့စားမယ်ဆိုတော့ဒီမှာဘယ်နေရာနဲ့စားစားရမလဲဟုတ်ပါရဲ့အဆင့်30ရှိရရာဂိန်းနေရာစားမယ်ခုဆယ်ဂိန်းနေရာစားမယ်ခုဂိန်းနေရာစားမယ်အဆင့်30ရှိရမယ်เนาะအဲ့တော့ရာဂိန်းနေရာကိုစားမယ်6ဘာနဲ့လီဝင်မလဲတက်လီဝင်မယ်အဲ့တော့ဝင်ရဲ့တက်ကိုဒီပေါ်မှာရေးမယ်ရတယ်မြက်6ကိုဒီအောင်မှာလာရေးမယ်6ထက်6တော့3ညရေးတာမလို့တော့ဟုတ်ပြီเนาะအဲ့တော့ဂိန်းဆွဲချတဲ့အဆင့်ဆိုတော့9ကိုဒီမှာဆွဲချလိုက်တယ်9ကိုဆွဲချပြီးသွားပြီဆိုတော့ဂိန်းဆွဲချပြီးအလီထပ်ဝင်မယ်6ကိန်းတလုံးမဲ့ဆက်ချလို့ရတယ်ကိန်းကတောက်သမီးတို့ကြားမှာကဒီမှာအာဒီကိန်းကငါးကငဲနေတဲ့စကိန်းတက်ကိုနောက်ကရှစ်ကိုတစ်ခါဆက်ချလိုက်မယ်ဆိုလို့မရအောင်တော့တစ်စင်းမှာရာခဲဝင်ဝင်ပြီးရင်ကိန်းဆက်ချတဲ့အစင်ကဆယ်ကိန်းဝင်ပဲဆက်ချလို့ရမယ်ဝင်လို့မရဘူးဆိုရင်တောက်သမီးတို့ကနောက်ကခုကိန်းရောတစ်ခါတည်းဆက်ချလိုက်မယ်ဆိုပြီးတော့ဆက်ချလို့မရအောင်တော့ကိန်းဆက်ချတာကကိန်းတလုံးမဲ့ဆက်ချလို့ရပါတယ်ဆယ်ကိန်းနေရာကကိန်းကို9ကိုဆက်ချလိုက်မယ်ဝင်လို့မရဘူးဆိုဘာလီဝင်မလဲ63ညလီဝင်လိုက်မယ်ဒီရောက်မှာ3ညအဲ့ဒါပြီးတော့မှ9ရက်က3ညအောင်လုပ်တော့9ပြန်ရမယ်အဲ့ဒါပြီးတော့မှအနောက်က
ခုကိန်း၈လေးကိုဆက်ချပါမယ်အဲ့တော့58ပါ58ပြီးပြီဆိုတော့မှနောက်တစ်စင်းအဲ့58ကိုထပ်ပြီးတော့အလီလေးနဲ့ဝင်ပြီးတော့မြောက်ပြီးတော့စားမယ်အဲ့တော့ရှောင်းနဲ့ဘာနဲ့မြောက်မလဲကိုးနဲ့မြောက်မယ်6 9 4 54ရတယ်ဒီမှာ54အဲ့တော့57တရား54ကိုနှုတ်တော့ဘာကြံလဲ4ကြံပါမယ်အဲ့တော့4ဆိုတော့ဒီမှာနောက်မှကိန်းဆက်ချစရာလည်းမရှိတော့ဘူးအလီလေးဝင်လို့မရတော့ဘူးဆိုရင်တော့အဲ့ဒါကပြီးသွားပါပြီအဲ့ဒါလေးကဟုတ်ပြီနော်အဲ့ဒီပုံစံလေးကအကျဉ်4ကြံပါတယ်အဲ့ဒါကအကျဉ်ကြံပါတယ်ဟုတ်ပြီနော်ကဲနောက်တစ်ပုတ်ပါနောက်တစ်ပုတ်ကကြာတော့963ကို4နဲ့စားတယ်963ကို4နဲ့စားတော့ပမာဥဆုံးဘယ်ရနေရနေစားဝင်ရမလဲဟုတ်ပါရဲ့ရနေရနေစားဝင်ရမလဲရနေရ6ကနေစားဝင်တော့4ဘယ်နှလီဝင်မလဲ4နှလီဆိုပြီးတော့4နဲ့နဲ့မြောက်တော့ဒီမှာရှည်ရတယ်ကိုရီးယားချက်ကုန်တော့တော့ဒီမှာတစ်ကျင်းတစ်ကြံမယ်ဟုတ်ပါနော်ဒီမှာတစ်ကျင်းပါမယ်တစ်ကျင်းပြီးပြီဆိုလို့ရှိရင်အနောက်ကဘာဆက်လဲကိန်းဆွဲချတဲ့အစင်ဆိုတော့ဒီမှာ6ကလေးကိုဆွဲချလိုက်မယ်6ကလေးကိုဆွဲချပြီးတော့16ဖြစ်သွားတယ်16ဖြစ်တယ်ဆိုရင်4ဘယ်နှလီဝင်မလဲအမ်4416ဆိုပြီးတော့ဝင်လိုက်မယ်4416ဝင်လိုက်တော့16တရား16တော့3ညကျင်းတယ်3ညကျင်းတော့ဒီချက်ကနောက်တစ်စင်းကဘာလဲကိန်းဆွဲချတဲ့အစင်ဆိုတော့ဒီ3လေးကိုဒီအောက်မှာလာဆွဲချလိုက်မယ်ဆွဲချလိုက်တဲ့အခါကျတော့ဒီမှာ၄ဒီမှာက၃ဆိုတော့တချို့ကအာဝင်လို့မရတော့ဘူးဝင်ဖို့ဆိုပြီးတော့ထားခဲ့လို့မရဘူး။ तू က၁၀နေရာကိုလည်းတချို့ကညောက်ပေးရမှာစားပေးရမှာဖြစ်ပါတယ်။အဲ့တော့၄၃ညလီ၃ညဆိုပြီးတော့ဝင်ရမယ်။အဲ့တော့မှအကျဉ်း၃ညပါတယ်။ဂိမ်း၃လုံးရှိရမလို့ရာနေရာ၁၀ခုနှစ်၁၀နေရာခုနှစ်နေရာဆိုပြီးတော့အစ်စ်၃စင်းနဲ့ညောက်ပေးရမှာဖြစ်ပါတယ်။ဒီအစ်စ်မှလည်းရက်ခဲလိုက်လို့ရှင်သားဥသမီးရဲ့အဖေကမအောင်သမားဖြစ်ပါတယ်။ဟုတ်ပြီနော်။ကဲအဲ့တော့ဒီမှာအစင်3စင်းစီလေးစားသားတာဖြစ်ပါတယ်နှစ်ပုံလုံးကအစင်3စင်းမှာရာနေရာတစ်စင်း၁၀နေရာတစ်စင်းခုနေရာတစ်စင်းမှာဒီဘက်မှာလည်းရာနေရာတစ်စင်း၁၀နေရာတစ်စင်းခုနေရာတစ်စင်း3စင်းလေးစားပြီးတော့မှဒီမှာအကျဉ်းလေးတွေရတာဖြစ်ပါတယ်ဟုတ်ပြီနော်โอเคအဲ့ဒါဆိုရင်သားတော်သမီးတို့ဒီပုံစံလေးကိုရမယ်လို့ထင်ပါတယ်โอเคအဲ့တော့ချီကပရက်ရှင်မှုနဲ့နောက်ကပရက်ရှင်မှုဘာกว่าလဲအစင်သုံးစင်ချင်းအတူတူပဲဟုတ်ပြီနော်အစင်သုံးစင်ချင်းကတော့အတူတူပဲဒါပေမဲ့အနောက်ကအရှိကတနည်းမှာကြတော့သူကဒီမှာအလဲမှာပါဝင်လာတယ်တုံညာအလီလေးဝင်ပေးလိုက်တယ်ဒီမှာကြတော့အနောက်မှာတုံညာအလီရဲ့အနောက်မှာ10နေရာမှာသူကတုံညာအလီနဲ့ဝင်ရတယ်ဒီမှာတော့ခုနေရာမှာတုံညာအလီနဲ့ဝင်ပေးရတာဖြစ်တယ်ဟုတ်ပြီနော်ပါပြီအဲ့ဒါဆိုရင်နံပါတ်9ကိုတားတော်သမီးတို့ကအတွက်ပြရမှာဖြစ်ပါတယ်။ကဲနံပါတ်9ကိုတစ်ချက်ကတပုတ်တက်လိုက်ပါမယ်။မကကြီးလေးကိုတစ်ချက်ကတွက်ပြလိုက်မယ်။မကကြီးပါမကကြီးပုံစံလေးက922ရှိမယ်922ကိုပါနဲ့စားမယ်။3နဲ့စားမယ်။ကဲရာနေရာနေစားဝင်မယ်။ရာနေရာမှာ9ရှိရဲ့3မနလီဝင်မလဲ။ဟုတ်ပါတယ်3နှစ်လီရှောက်ဝင်နိုင်မယ်အဲ့တော့ဒီအောက်မှာရှောက်လာရေးမယ်ရှောက်ရေးတော့ရှောက်အဲ့ဒါဆိုရင်906ကိုနှုတ်တဲ့အစင်နှုတ်လိုက်မယ်ဘလောက်ကြံမလဲအမ်1ကြံပဲနောက်တစ်စင်းကဂိမ်းဆွဲချတဲ့အစင်ဆိုတော့2ကိုဆွဲချလိုက်မယ်12အဲ့တော့12ဆိုတော့3မနှစ်လီဝင်မယ်အမ်34လီ12ဆိုပြီးတော့ဝင်လိုက်မယ်စနစ်ဆိုပြီးဝင်လိုက်တော့စနစ်တရားစနစ်ကုန်တော့3ညကျင်းမယ်3ညဆိုတော့မှနောက်တစ်စင်းကပါစင်းနေဂိမ်းဆွဲချတဲ့အစင်အစီက3ညဆိုရင်တာဝတ်သမီးတို့ကရေးစရာမလိုဘူးနှစ်ကလေးကိုပဲအနောက်ကဂိမ်းဆွဲချတဲ့အစင်နှစ်လေးကိုပဲဆွဲချလိုက်မယ်အဲ့တော့ဒီမှာ3နဲ့ဝင်လို့မရတော့ဘူးထားခဲ့ပါမယ်ဆိုပြီးတော့ထားခဲ့လို့မရဘူးဟုတ်ပြီနော်ဘာလုပ်ပေးအောင်မှာလဲအလီဝင်ပေးအောင်မှာပါသုံးပန်းလေးဝင်မလဲသုံးသုံးညလီဆိုပြီးတော့ तू อ่ะ10နေရာမှာဂိမ်းဆွဲချထားရလို့ရှိရင်အလီဝင်ကိုဝင်ပေးရမှာဖြစ်ပါတယ်ဂိမ်းဆွဲချထားရင်စားကိုစားပေးရမှာပါအဲ့တော့သုံးသုံးညလီသုံးညနဲ့စားလိုက်မယ်အဲ့တော့မှစားလိုက်တော့အကျဉ်းနှစ်ကျင်းပါတယ်ဟုတ်ပြီနော်အကျဉ်းနှစ်ကျင်းပါတယ်အဲ့တော့အစင်က3စင်မှာဒီမှာတစ်စင်ဒီမှာတစ်စင်ဒီမှာတစ်စင်3စင်မှာအဲ့တော့အဲ့ဒီအစင်3စင်စားနေလေအဲ့ဒါလေးကဘယ်ပုဆာလေးနဲ့တူလဲကကြီးနဲ့တူလားခဝင်းနဲ့တူလားအဲဟုတ်ပါတယ်။နံပါတ်ခဝီလေးနဲ့တူရဲပုံစံချင်းတွက်နေချင်းတူရဲဟုတ်ပြီနော်။ကဲအဲ့တော့ညာကဒီချင်းကနံပါတ်ကကြီးလေးကိုတွက်ပြခဲ့တာပါ။အဲ့တော့တအားသမီးတို့ကခဝီရနေပြီးတော့စလုံးအထိဒီတွက်နီးနှမျိုးလေးကြီးရလိုက်မယ်။အဲ့ဒီတွက်နီးလေးနဲ့ဒီပုံစံကဘယ်တွက်နီးလေးလဲအဲအဲ့ဒါလေးနဲ့တအားသမီးတို့ကတွက်ပေးပါ။ဟုတ်ပြီနော်။ကဲအဲ့ဒါဆိုရင်ဒီချင်းတို့နောက်တစ်ခုကိုဆက်သွားပါမယ်။နောက်တစ်ခုမှဆိုလို့ရှိရင်နံပါတ်9ပါ။ခဲတန်290နှစ်ချောင်းကိုစာတင်ငန်း6ခန်းအညီမြဝီလင်းတခန်းမှာခဲတံဘယ်နှချောင်းစီကြမလဲခဲတံဘယ်လောက်ကြံမလဲဆိုပြီးတော့မေးထားတာဖြစ်ပါတယ်
ဲ့တော့ညီမချင်းကြီးမဲ့ဆိုရင်တီကိန်းကခဲတန်းအေးခဲတန်းစုစုပေါင်းအေးအတွက်ကတီကိန်းလေးဟုတ်ပြီနော်စာကိန်းကကြတော့စာသင်ခန်း6ခန်းဝင်မှာမလို့စာကိန်းကတော့ရှောက်အဲ့တော့ဒီထဲမှာရေးရမယ့်ညီမချင်းလေးကဘာဖြစ်မလဲအမ်292အစား6ဆိုပြီးတော့ဖြစ်ပါရဲ့ကဲအဲ့တော့ဒီမှာတချို့တို့ကအဲ့ဒီပုံစံမှာဒီဘက်မှာအဲ့ဒါလေးကိုတချို့တို့တွက်ကြည့်ရအောင်အဲ့တော့အဲ့မှာခဲတန်က290 2ချောင်းရှိရဲ့အဲ့292ချောင်းကိုစာသင်ခန်း6ခန်းကိုအညီမျှဝေပေးမယ်တဲ့အညီမျှဝေပေးမယ်ဆိုရင်တစ်ခါမှစာခဲတန်အချောင်းရေအတွက်ဘယ်လောက်ရမလဲခဲတန်ဘယ်လောက်ကျက်မလဲဆိုပြီးတော့သူကမေးထားတယ်အဲ့တော့အဲ့ဒါလေးကိုညီမချင်းရေးမယ်ဆိုရင်ဘယ်လိုရေးရမလဲအမ်တီကိန်းညမှာပါရှိမလဲ292ရှိမယ်စာကိန်းညမှာ6ချိမယ်အဲ့လိုဒီထဲမှာညီမချင်းရေးရင်292အစား6ဆိုပြီးတော့ဖြစ်ပါရဲ့ကဲအဲ့တော့အဲ့ဒါလေးကိုတချို့တို့ကတွက်မယ်တွက်နည်းကိုစဉ်းစားမယ်တွက်နည်းကိုစဉ်းစားမယ်ဆိုရင်တချို့တို့ကဒီဘက်မှာ292ကို6နဲ့စားမယ်အဲ့တော့6နဲ့စားတဲ့အခါနှစ်ကယာနေရာကစစားရမယ်အဆင့်3ဆင့်ရှိမယ်ယာနေရာမှာစားမယ်ခုနေရာမှာစားမယ်ဆယ်နေရာမှာစားမယ်ခုနေရာမှာစားမယ်ဆိုရင်အဆင့်3ဆင့်ရှိရမယ်အဆင့်3ဆင့်ရှိတာအောင်မာတချို့တို့ကယာနေရာနေပေါင်းဆုံးစားတော့ယာနေရာလေးကိုကြည့်လိုက်မယ်ယာနေရာမှာပါရှိတယ်နှစ်ဆိုတော့စားကိန်းတက်ကိုပါဖြစ်နေရလေငင်းနေတာဟုတ်ပြီနော်စားကိန်းတက်ကိုငင်းနေရဆိုရင်တချို့တို့ပါလုပ်မလဲအဲကိန်းနှလုံးဝင်မယ်အဲ့တော့ကိန်းနှလုံးဝင်မယ်ဆိုတော့ तू อ่ะ तू တစ်လုံးနဲ့စားလို့မရတဲ့အတွက်ကြောင့်မလို့သူ့ပေါ်မှာစားလက်ရှိပါအောင်မလားမရှိတော့ဘူးစားလက်ရရင်ဘယ်ပေါ်မှာစားရရမလဲခုနှစ်ပေါ်မှာရရမယ်သူ့မှာစားလက်မရှိဘူးဟုတ်ပြီနော်ကဲအဲ့ဒါကိုတချို့တို့ဒေါင်းလိုက်စားနည်းလေးကိုနောက်မှလေ့လာကြမယ်ဟုတ်ပြီနော်ကဲအဲ့တော့ဒေါင်းလိုက်စားနည်းလေးကိုတော့ပါမယ်ကဲဒီမှာဒေါင်းလိုက်စားနည်းလေးပါဒေါင်းလိုက်စားနည်းလေးကိုတချို့တစ်ချက်လေ့လာမယ်ဒေါင်းလိုက်စားနည်းမှာဆိုလို့ရှင်290နည်းပထမအဆုံးအဆင့်ကယာနေရာကိုစားမယ်အဆင့်ဒီမှာယာနေရာကိုစားမယ်ဆိုရင်တဲ့ရှောက်ကိုနှစ်ကိုရှောက်နဲ့စားလို့ရှင်စားလက်မရှိဘူးဘာဖြစ်လို့လဲဆိုရင်ရှောက်ကငင်းနေရစားကိန်းနဲ့ငင်းနေရဖြစ်ရတဲ့ကြောင့်မလို့စားလို့မရဘူး29ဆိုပြီးတော့စားရမယ်29ကိုစားတာဖြစ်ရတဲ့ကြောင့်29ဆိုရင်6ပန်းလေးဝင်မလဲ6လေးလေးဝင်မယ်6လေးလေး24ဆိုပြီးဝင်လိုက်မယ်ဝင်လိုက်တော့29နဲ့24ကိုနှုတ်ရင်ဘာကြက်မလဲ3ကြက်ပါမယ်အဲ့တော့နောက်တစ်ဆင့်ကဘာဆင့်လဲအဲနောက်တစ်ဆင့်ကတော့ခုကိန်းကိုမြောက်စားရမယ်အဆင့်မှာခုကိန်းဆိုရင်အပေါ်ကဆက်ချထားတဲ့အပေါ်ကအကျွေးကြံတဲ့3ရယ်နောက်ကကိန်းဆက်ချမယ်ခုကိန်းကိုဆက်ချတော့32ဆိုတော့ရှောက်လီဝင်မယ်ဘယ်နှလီဝင်မလဲ65လီ30ဆိုပြီးဝင်လိုက်မယ်32တရား30ကိုနှုတ်တော့နှစ်ကြံပါမယ်ဟုတ်ပြီနော်နှစ်ကြံမယ်အဲ့တော့အားလေးကဒီဘက်မှာဆိုရင်ဒါလေးကို तू ကတကယ်ပြောခဲ့တဲ့အစင်လေးကိုစာလီနဲ့ तू ကပြန်ပြီးရောရေးပြထားတာဖြစ်ပါတယ်နှစ်ကိုဆက်ချပါ32အစား6ကို32အစား6ညချင်း5ကျွင်းနဲ့အကျွင်းနှစ်ကြံနေဟုတ်ပြီနော်အဲ့တော့32ကို6နဲ့စားလို့ရှိရင်စားလက်ကစားလက်9ကိုခုနေရပေါ်မှာတင်မယ်တင်ပြီးရင်6ကို9နဲ့မြောက်မယ်မြောက်လို့ရတော့32ရတယ်အဲ့ဒီ32ကြီးက30ကိုနှုတ်တယ်တဲ့အဲ့တော့အကျွင်းနှစ်ကျန်တာပေါ့ဟုတ်ပြီနော်အဲ့ဒီပုံစံလေးပါကဲဟုတ်ပါပြီအဲ့ဒါဆိုရင်တားတို့သမီးတို့ကနံပါတ်30ရဲ့ပုံစံလေးကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့နံပါတ်30ရဲ့တပုတ်လေးကိုဒီချိန်ကတွေ့ပြပါမယ်နံပါတ်30လေးကိုတွက်မယ်အဲ့တော့နံပါတ်30ပုံစံလေးဒီဘက်မှာတစ်ချက်ရေးလိုက်မယ်เนาะ330ရှောက်ဟုတ်ပြီเนาะ330ရှောက်ကိုဘာနဲ့စားမလဲလေးနဲ့စားမယ်โอเคအဲ့တော့ပြမအောင်ဆုံးဘယ်နေရာစားစားရမလဲယာနေရာကစားစားရမယ်ယာနေရာစားမယ်ဆိုရင်ယာနေရာကိန်းကိုကြည့်လိုက်ပါဦးစားကိန်းတက်ပါဖြစ်နေရလဲငယ်နေတာအဲ့ဒါဆိုရင်သူ့ပေါ်မှာစားလက်ရှိပါမလားစားလက်မရှိဘူးเนาะအဲ့တော့ဂိမ်းနှလုံးဝင်မဲ့31ကိုအတွဲလိုက်ဝင်ရမှာဖြစ်ပါတယ်အဲ့တော့စားလက်ရရင်ဘယ်ဘဝစားရရမလဲအမ်1ကောဝင်မှာမလို့10ဂိမ်းမွာနေစားရရမယ်ဟုတ်ပြီเนาะ31ဆိုတော့4ဘက်နဲ့လီဝင်မလဲဘယ်လောက်လို့မလဲအမ်4 9 20ကျဝင်မယ်အဲ့တော့ဒီပေါ်မှာခုနှစ်ဆိုပြီးရေးလိုက်မယ်၄ခု၄28ဆိုတော့နှုတ်မယ်ဘာကြံလဲတတိယချင်းတော့အမ်မနှုတ်တော့ဘူးဟုတ်ပြီနော်အဲ့တော့နှုတ်နီးလေးတိုင်သမီးရောတောက်သမီးရောနှုတ်နီးလေးတွက်ခဲ့ပြီးဆိုတော့အဲ့ဒီတိုင်းနေမယ်နှုတ်ကြည့်ပါမယ်ဘာလောက်ကြံမလဲအမ်3ကြံပါမယ်ဟုတ်ပြီနော်3အဲ့ဒါဆိုနောက်တစ်ဆင့်ကဘာဆင့်လဲ
အကင်းဆွဲချတဲ့အစီရင်ကင်းလေးဆွဲချလိုက်မယ်အဲ့တော့36ရတယ်36ရတော့အလီထပ်ပြီးတော့ဝင်မယ်ဘလောက်ဒီဝင်မလဲအဟုတ်ပါတယ်4 6 4 36 6ပေါ်မှာ6တင်မယ်4 6 4 36ရေးလိုက်မယ်အဲ့တော့36တရား36ကိုနှုတ်တယ်3ညရတယ်အကျွင်းက3ညစာလက်က89ဖြစ်ပါတယ်ဟုတ်ပြီเนาะအဲ့ဒါကရှက်ကနံပါတ်ကကြီးလေးကိုတွက်ပြပေးခဲ့တာဖြစ်ပါတယ်အဲ့ဒါဆိုရင်တားတို့သမီးတို့ကအိမ်မှာပုံစံလေးရှိမယ်ကကြီးကနေပြီးတော့ဘယ်ဒီရှိမလဲဆိုရင်ကကြီးကနေပြီးတော့စာခွဲတီရှိပါတယ်အဲ့တော့ကကြီးလူရဲ့တွေ့ပြပြီးပြဆိုတော့တာဝန်သမီးကခန်းငယ်ကနေပြီးတော့စာခွဲတီတွေ့ရမှာဖြစ်ပါတယ်တာဝန်သမီးကအဲ့ဒီပုံစံလေးတွေကိုတွေ့ကြည့်ပါဟုတ်ပြီနော်အဲ့တော့ဒီနေ့တရှိရဲ့သင်ခန်းစာကတော့ဒီနေ့ဒီလောက်ပါပဲနံပါတ်30ပြီးရေတို့တွေ့မယ်ဒါပြီးလို့ရှိရင်အဖြစ်လေးတွေတရှိတော့ညနေပိုင်းဆုံးကလပ်မှာအဖြစ်လေးတွေကိုတငယ်ချင်းနေတဲ့ရှင်နဲ့အတူတူအဖြစ်လေးတွေတိုက်ကြည့်ကြမယ်ဟုတ်ကဲ့ပါအဲ့တော့ဒီထဲမှာသင်ခန်းစာနဲ့ပတ်သက်ပြီးတော့နားမလည်တာရှိရင်တရှိစီကနေပြီးတော့မေးချင်တာကြည့်ရင်သင်ခန်းစာဆွေးနွေးချင်တာရှိလို့ရှိရင်တရှိရဲ့ကျေဖြိုးရဲ့ Viber နံပါတ် 39 669 936 56 9ကိုဆက်သွယ်ပြီးတော့မေးမြန်းနိုင်ပါတယ်။ဟုတ်ကဲ့ပါ။တခြားသင်ခန်းစာလေးကိုအဆုံးထိအတူတူကြည့်ပေးခဲ့တဲ့လေ့လာခဲ့တဲ့တအားတော်သမီးတို့အားလုံးကိုကျေးဇူးတင်ပါတယ်။နောက်သင်ခန်းစာလေးမှာတခြားနဲ့ပြန်ပြီးတော့သင်ခန်းစာလေးကိုအတူဆွေးနွေးကြပါမယ်။တအားတော်သမီးတို့အားလုံးကိုကျေးဇူးတင်ပါတယ်။တအားတော်သမီးတို့အားလုံးကိုဆက်နေပြကျမ်းမာချမ်းသာကြပါစေ။ညာတဲ့ကြည်တွေဖြစ်ကြပါစေရှင်။